Skyline ni daji asoya apwe ka ni u saung ne man dai thong yan ne pi du lu ru twei song pwe paw chain nan mu shi ye lo data gan rui ka pyaw par de di tadin ko aung ko lak ka pi pho tha par shin Skyline data ji asoya apwe ka ni u saung ga tai yin twin ga au chou yi u pri pyu yi တရားစီရင်ရေးမန္တလေးသုံးရက်နဲ့မြို့နယ်အလိုက်ဒေသခံပြည်သူတွေတွေ့ဆုံပွဲကိုခက်ဆက်ဆိတ်ပြုလုပ်နေပါတယ်ဒီလိုလှုပ်ဆောင်ရတာကဒေသခံတွေရဲ့လိုအပ်ချက်အစစ်အမှန်နဲ့ရင်းထဲကခန်းစားချက်တွေကိုသိရှိနိုင်အောင်ပြုလုပ်တာဖြစ်တယ်လို့တိုင်းအစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူစီမံဘဏ္ဍာဝန်ကြီးကပြောပါတယ်ပြည်သူလူထုရဲ့ဒီတကယ်လိုအပ်ချက်အစစ်အမှန်ပေါ့သူတို့ရဲ့ခန်းစားချက်တွေတကယ်အခြေခံလိုအပ်ချက်တွေကိုဒီလိုမျက်နှာစုံကြီးပြောပြတဲ့အခါမှာပိုးပြီးသိရတာပေါ့နော်အဲ့တော့သိတဲ့အခါမှာအဲဘယ်ဟာတွေကဘလောက်အရေးကြီးတယ်ဘယ်ဟာတွေကတော့ဒုတိယထားလို့ရတယ်အဲ့တော့အရေးကြီးတာကိုအရေးကြီးသူလို့လုတ်ပေးနိုင်မှုမသိတဲ့အတိုင်းပဲနိုင်ငံတော်ကဟိုချမ်းသာတာမဟုတ်ဘူးလေဘတ်ဂျက်ကအကန့်အသတ်ရှိတာပေါ့အကန့်အသတ်ရှိတော့ဟိုအရေးကြီးတာကိုအရင်လုတ်ပြီးတော့အများအတွက်ပိုချိုးရှိမဲ့လုပ်ငန်းတွေကိုပို့ပြီးထိထိရောက်စီမံခန့်ခွဲနိုင်အောင်လုပ်ဒါမို့လားပြောဆိုအောင်ပြောခုလိုတွေ့ဆုံပွဲတွေကိုဘုဒ္ဓလင်တပရင်ရေဦးတစဲစကိုင်းရင်းမပင်စတဲ့မြို့တွေမှာတရက်ကုန်နှစ်မြို့နှုံးနဲ့ပြုတ်လုံနေတာပါဩဂုတ်လ28ရက်နေ့ကလည်းအရတော်မြို့နဲ့ဝက်လက်မြို့တွေမှာတွေ့ဆုံပွဲတွေပြုတ်လုံခဲ့ပါတယ်ခုလိုတွေ့ဆုံပွဲတွေလုပ်တဲ့အပေါ်မှာတော့ဒေသခံပြည်သူတွေကကျေနပ်မှုတွေရှိတယ်လို့ပြောဆိုကြပါတယ်အခုအစိုးရလက်ထက်မှာဒါမျိုးပြည်သူနဲ့အတူတူတွေ့ဆုံခဲ့တွေ့ဆုံတဲ့ပွဲတွေကစိတ်လာပြီးတော့များတယ်ပေါ့ဗျအဲကြတော့ပြည်သူတယောက်အနေနဲ့တော့အခုလက်ရှိအစိုးရနဲ့ပြည်သူလူထုနဲ့တွေ့ဆုံပွဲတွေဆိုတာအရင်အစိုးရလက်ထက်ကဘလို့ကောမမျောလင်းခဲ့ရဘူးသူတို့တာဝန်ရှိတဲ့ပုံစံမျိုးလုပ်တယ်လို့ပဲမြင်ပါတယ်ဗျဒီနိုင်ငံရေးတွေပါတီတွေအဲ့လိုပုံစံမျိုးတော့မမြင်ပါဘူးဗျဟုတ်လက်ရှိဆိုးရွားဖွဲ့ရဲ့လုံဆောင်ချက်တွေလည်းဒါအရင်ဆိုးရွားတစ်ခါနဲ့ဆိုင်ရင်ကျွန်တော်တို့အနေနဲ့တော့ကျင်းနေအားရမှုတွေယာယီဖြစ်ပေါ်ပါဗျဝန်ကြီးချုပ်မှကျွန်တော်ဟိုဝန်ကြီးဖြေသွားတာကိုကျင်းနေပါတယ်သို့ပင်သူညားတော့လည်းဒီမှာလုံဆောင်ချက်ကလေးနည်းနေတယ်နည်းပဲလို့ဝန်ကြီးဖြေသွားတာသူတို့ဟိုအမှန်တိုင်းလုံးလိုက်မယ်လို့မျှော်လင့်ပါတွဲဆုံပွဲတွေမှာအချိန်ကန့်သတ်ကြောင့်မေးခွန်းမရသူတွေလည်းရှိပါတယ်။မေးခွန်းမရသူတွေကတော့တွဲဆုံပွဲတိုင်းမှာတင်ပြစာလက်ခံရေးဌာနတွေဖွင့်လှစ်ထားပြီးအဲ့ဒီကတစင်တင်ပြနိုင်တယ်လို့ဆိုပါတယ်။မေးခွန်းရသူအချို့ကလည်းမေးခွန်းနဲ့အဖြေကန့်ညှိမှုနဲ့တာတွေတွေ့ရတယ်လို့ပြောပါတယ်။ဒီနေ့အဖြေနဲ့ကတော့ကန့်ညှိမှုတော့အားနည်းတယ်ပေါ့။ဟိုလုံးဝကြီးမကန့်ညှိဘူးလို့ကျွန်တော်တို့မဆိုလို့ဘူး။ကျွန်တော်တို့ဘာခေါ်မလဲအတန်းနဲ့ဆုံးဒီကတော့ကျွန်တော်ဗမာလို့ကျွန်တော်တို့ကတော့ဟိုဒီမိုကရေစီရဲ့ဟိုအခြေခံမူဝါဒကတော့တွဲဆုံဆွေးနွေးညှိနှိုင်းအဖြေရှာဆိုတော့အဲကျွန်တော်တို့လမ်းကြောင်းမှာကျွန်တော်တို့ဒါရက်တည်တယ်လို့ကျွန်တော်ယုံကြည်တယ်ပေါ့ဟိုလုပ်ငန်းသဘောတွေကျွန်တော်တို့ချပြရမယ်ပြည်သူကိုဝင်လင်းမြတ်သာဆောင်ရဲပေါ့ဗျာနော်အခုလိုတွဲဆုံဘွဲတွေကိုအစိုးရတပ်တန်းကောင်ကနီမှာလှုပ်တဲ့အတွက်လဲဝေဖန်မှုတွေရှိပါတယ်နိုင်ငံတော်တိုင်းမင်္ဂပုတ်ကိုရဲ့စကိုင်းတိုင်းခီးစဉ်ပြီးမှအခုလိုတွဲဆုံဘွဲတွေကခက်ဆစ်စိတ်ဖြစ်လာတာပါလက်ရှိမှာတော့တိုင်းအတွင်းအနည်းဆုံး10မြို့နယ်လောက်ပြုတ်လုပ်ပြီးလဲဖြစ်ပါတယ်ကျွန်တော်အောင်ကိုလက်ပါ